เจตสุรเซนเอกมหาปันฑิตะโมกุเสียรพญาจีมันเดลีမျိုးอุชิสุยตมายုံจีบ่တွင်96ตุ้นนายหอจาซ้อมมาတော်มูอะตอขันธาขอยาโกญัญกะตวายามิเตยารอไอ้ถ้าขันธากูอะไรจุบะทุกข์ขันธากูบะเวจุบะอนัตตะเวจุบะทุกข์ทิสสาเวลุขันธากะပြောบาลิ รู้ပြောတာမှမယုံနဲ့ခန္ဓာပြောတာယုံရပါအဲ့ဒီခန္ဓာကပြောပြီဆိုမှပြန်ဘုန်းကြီးတို့ဒကာရမတွေစိုက်ပြီးကြည့်ပါသူပြောတာဒါကြောင့်ဒကာရမတွေမမေ့ပါနဲ့အေးပါတိကောဆိုတဲ့ဥစ္စာသဘောကျတယ်ခန္ဓာကဘယ်လိုများခေါ်လဲပြောလဲရှိပါလိမ့်အဲလာပါရှိပါလို့ခဏခဏခန္ဓာခေါ်နော် เอ้ยลาแกบ่ปัตตะทุกข์อยู่ป่ะขันธ์ก็ไม่เข้าล่ะเข้าครับเอ้ยเออขันธ์ก็อมีนะขอนี่ล่ะเว้ยเอ้อแล่นน่ะไม่ทวาเว้ยเนี่ยเมลงเนี่ยไม่ทวาเว้ยเนี่ยญาณนี้เนี่ยทวาไปซะขันธ์ก็ขอรับบ้านน่ะทวามั้ยเออแล้วเจ้าพญาก็ตันเตติโกตันเตติโกตัมมังปฏิตาโกโกไรเมียงทวาป่ะตันเตติก็เนี่ยทวาไล่นะ ဗန္ဓိကောနဲ့ဒကာဓမ္မတွေကသွားလိုက်ပြီးဆုံးမပြန်ခေါ်သမားကသွားသမားသည်ခေါ်သမားကလည်းနှိစ္စကဆုံးပါအသွားသမားကညံဖြစ်ရခေါ်သမားကနှိစ္စအသွားသမားကသွားသမားကနှိစ္စအသွားသမားကအဲ့ဒီခေါ်ရကိုညံနဲ့သွားပြီးဆုံးမပြန်ဒကာဓမ္မတို့ကိုယ်ခန္ဓာကြောင့်ကိုယ်ခေါင်းပြပါရောမသိပေဘူး ငါရှိရတော့တရားဥဒ္ဒယနဲ့မသိဘူးလားခေါ်ရတာအနိစ္စကခေါ်ရလို့ညံကသွားပြပါအနိစ္စခေါ်ရဘူးခန္ဓာကိုယ်တော်လုံးကလည်းပြန်ဝေဒနာကြည့်လိုက်ပြန်လည်းရားလိုက်လို့ကြည့်လိုက်ပြန်ရှိနေတယ်ပင်နေတယ်ပြောက်သွားလို့အနိစ္စကခေါ်တာပဲစိတ်ကလေးတွေကလည်းဘယ်စိတ်ကိုပေါ်နောက်ကနေဒီ ကြည့်ပါဦးမယ်ဆိုပြီးသံလေးကြီးကောင်းတဲ့သံမံပတိတ္တဘောဆိုတဲ့ရင်ကိုယ်တိုင်လည်းလိုက်ကြည့်လိုက်ပါရဒကာဓမ္မတို့အနိစ္စကမရှိတာကပဲကျုပ်ဖြင့်မရှိတော့ဘူးကျုပ်ဖြင့်သေးပါဘောမပြောဘူးလားအဲဒီတော့ခန္ဓာကသူ့တွေကိုသူပြောတဲ့အခါကျတော့ဒကာဓမ္မတွေကညာနေနဲ့လိုက်လိုက်တဲ့အခါကျတော့ရှင်းဖြင့် သူများသေးကိုမြင်တယ်လားမိမိသေးကမိမိမြင်တာလားဆိုတာကဲခတ်တာပေါ့ဘယ်လိုဆုံးရကျရှာရမိမိရဲ့မိမိမြင်တဲ့ဉာဏ်ပဲလို့ဆိုလို့ရှိရင်လောကအဲ့ဒါမိမိသေးဆိုတာဘာပါလဲလို့ဆိုတော့မရဏံဘိဒုက္ခသစ္စာဆိုလဲဟုတ်တာပဲနော်ဖြစ်ပြီးဒုက္ခသစ္စာပဲလို့ဆိုတာလဲဟုတ်တာပဲ ဘာလို့တန်ခိုးတင်တာပြစ်စုကရဏကန္တာပြီဒုက္ခသစ္စာလို့ဟောထားတော့ကြာဓမ္မတွေသိတဲ့အတိုင်းနဲ့ဒီကံကကိုကြီးကပြန်ဒုက္ခသစ္စာရည်သာသူဒုက္ခသစ္စာဖြစ်နေခေါ်လို့ပြောလို့ရှိပါလိမ့်မယ်အဲဒီဒုက္ခသစ္စာဖြစ်နေခေါ်လို့ပြောလို့ရှိတာဒကာဓမ္မတွေကတဏှာနဲ့မလိုက်နဲ့ဒေါသနဲ့မလိုက်နဲ့ညာနဲ့လိုက်ပါလို့သတိပေးလိုက်တဏှာနဲ့ညာနဲ့ ဒေါသနဲ့ရရရုံနဲ့ဆိုပြီးခန္ဓာကိုယ်ကဝေဒနာပေါ်နေတဲ့ရရရုံနဲ့ဆိုပြီးကုတ်လိုက်တဲ့အခါကျတော့ဒေါသနဲ့လိုက်တယ်နော်ရရကစိတ်များပြတ်ပါဘောပကုံကိုရရတာပဲယင်းကိုကရရတာပဲမျက်နာကိုကရရတာပဲဆိုရင်ဖြင့်စိတ်များပြတ်ပါဘောဒေါသကလိုက်တယ်နော်အဲ့ဒါကြောင့်အဲ့ဒီလာခဲ့ပါပတ္တချုပ်ကိုရှုပါလို့ရတဲ့နေရာခေါ်ခေါ် ဝန်ရဲ့စိတ်သေးကကိုယ်ပေါ်မြေလုံးစိတ်ကခေါ်ခေါ်ဒကာဓမ္မတွေကတန်တိတိကိုကိုယ်တိုင်မြင်လိုက်မယ်ညာနဲ့လိုက်ကြသမှာနော်ဘာနဲ့လိုက်ကြမလဲညာနဲ့လိုက်ကြသမှာဆိုတော့ခန္ဓာကလည်းမခေါ်တဲ့ရှင်းရှိပါမလားရှင်းပါပါဘုရားအဲညာကမလိုက်မိတဲ့အချိန်ဖြစ်မှာဆိုလို့ယနေ့ဒီတရားစပြောပါတယ်ခန္ဓာကတော့မခေါ်မရှိဘူးဆိုတာသေချာမှတ်ကြပါ ညာမလိုက်မိမှာအနန္တဆိုရင်ရတယ်ဒကာသစ်တို့နော်ဥက္ကမောင်တို့ဘာဆိုရင်ရပါလိမ့်မယ်ညာမလိုက်လို့ရှိရင်ဒေါသကံလိုက်ပါလိမ့်မယ်တဏှာလိုက်ရင်တဏှာဥပါဒံကံဖြစ်ပါလိမ့်မယ်ဒေါသလိုက်လို့ရှိရင်ဒေါသသောကပရိဒေဝအဝိဇ္ဇာဆိုတာဖြစ်ပါလိမ့်မယ်
ဆက်သွားတာတဘွားတခါလဲရလိုက်တယ်တခါလဲနားလိုက်တယ်ဟိုအနာကဘွားပါခန္ဓာကြီးရဒုက္ခဒေသခန္ဓာကြီးနဲ့ခင်ဗျားတို့အကျိုးပေးတွေ့သုံးနေရတယ်ဥပ္ပယ်ဆိုတာမသေးကြဘူးလားသေးပါဘူးအဲ့ဒါကြောင့်အိဗတိကောကခေါ်တာကိုဘာနဲ့လိုက်ကြမလဲဘာနဲ့ဒီကောနဲ့လိုက်လိုက်တယ်ခါကြရရှင်ဖြင့်တခါဓမ္မတို့ ဥမာရရရပခုံးကရရရရတယ်ရှင်ဟောရတာလေးကလည်းဖြစ်ပြီးပြတ်သွားတာပဲလို့ညံနေမသိလိုက်ဘူးသိလိုက်ပြရရင်ကြောင့်ဒေါသတောကပရိဒီဝနောက်ကလိုက်သေးရဲ့အဲညံနေလိုက်လိုက်တယ်ဆိုအကာလီကောဆိုပြီးဒေါသပရိဒေါသတောကပရိဒီဝကြီးချုပ်သွားပါမချုပ်ဘူးလား အဲ့အကာလီကောအကောင်းနဲ့ကျိုးပေးပလိုက်တယ်ဒကာဓမ္မတွေအပယ်သွားမယ်တရားတွေဝင်မရသေးဘူးအဲ့ဒီအပယ်သွားမယ်တရားတွေဝင်မရတာအကာလီကောလို့မှတ်လိုက်တာပါနော်ဒါဖြင့်ဒကာဓမ္မတွေဥစ္စာသုံးလေးခါရှိသေးဆရာကဟောတာကခန္ဓာခန္ဓာကအိပ္ပတိကောညာနာပါတယ်ပန္တိတိကောအဲ့ဒါအိပ္ပတိကောခေါ်ရဘူးဘာနဲ့လဲရ ပန်လေးဒီကောနဲ့လက်ရမယ်ဆိုတာမသေးကြဘူးလားသေးပါဘူးဒီလိုလက်လိုက်တဲ့အခါကျတော့ညာနေလိုက်တော့ဖြစ်ပြဲဥပဒနာမဲဘဝမကိုက်ဘူးကိုက်တဲ့အခါကျတော့ဒေါသနဲ့မလိုက်တဲ့တွေ့ပဲရကြအကျုပ်ရှိတ်ကိုပြက်လို့ဆိုတဲ့ဒေါသတော့ကပရိဒီဝါတွေကိုလာသေးညာနေလိုက်တယ်မလာဘူးမလာတော့ဒီတရားတွေကမကောင်းတဲ့တရားတွေကတခါလည်းဓမ္မတွေဓမ္မတွေသာနာချုပ်တော့ဘူး အဲ့ဒါအကာလီကောအခါမင်းကျုပ်ပေးဆိုင်သဘောကျဝင်ရဘူးဆိုတရားကိုရှင်းပေးရလားရှင်းပါဗျာဒါပါပါလိမ့်ဗျာအကာလီကောအခါမင်းကျုပ်ပေးလိုက်ချက်ချင်းလိုက်လို့တော့မလိုက်ရင်ဒီလိုဖြစ်မှာမဟုတ်ဘူးဆိုတော့သိကြကြပါဗျာအဲ့ဒါကြောင့်ဒကာဓမ္မတွေကအလုပ်တရားကိုစပြီးပေးနေပါတယ်အလုပ်တရားဒီတက်လိုက်ရမယ်ဆိုတော့သိကြဗလား ပန္နိတိကောကခေါ်သမားအိပ္ပတိကောကခေါ်သမားပန္နိတိကောကအာဂါလိကောဆိုတာကအကျိုးပေးအထမြတ်တာအာဂါလိကောကလုံချင်းတော့အပေတကားပိတ်အပေသွားမဲ့တရားတွေအုံပိတ်သွားရေးကြမလုပ်တဲ့ပုဂ္ဂိုလ်ပဲကပိတ်တယ်လို့ဆိုနေမှာအဲ့ဒါတွေညာနဲ့လိုက်ပြီးကြည့်တော့မှာဩတို့ဒီကားလို့ဆိုလို့ရှိရင်တရားကုန်တော့ဟာ သွက်ခါတော့ဘုရားတရားမှာဖရာကောင်းအောင်ဟောပါရဲ့တဲ့ဒုက္ခအသုံးချရလို့ခဲ့နေတယ်ဖရာကပါတယ်သွက်ခါတော့ဘုရားတရားမှာဘုရားတရားမြတ်စွာဘုရားဒီဓမ္မတရားကိုသွက်ခါတော့ကောင်းအောင်ဟောတယ်နိဗ္ဗာန်ရောက်အောင်ကိုကျင့်ကြံဟောပါတယ်နော်ဘယ်လိုများဟောလိုက်ပါလဲနိဗ္ဗာန်ရောက်တဲ့ကျင့်ကြံကိုဟောလိုက်ပါရဲ့တဲ့ဒကာဓမ္မတွေက မကျင့်တာပဲဖြစ်ပြီးမသုံးတဲ့ဖြစ်ပြီးဒီကလာနေတော့ကြောင့်ယနေ့ဒီဥစ္စာကိုမမြရဘူးဆက်ပြောနော်ကဲကဲဓမ္မတို့အိပ္ပတိကောဆိုတာကခန္ဓာကအနိစ္စကခေါ်သမားပန္နိတိကောကအာဂါလိကောကကာမင်းကျိုးပေးတာဆိုတော့အပေတကားပိတ်ပြီရှင်းရပါပါလေ အဲ့တော့အပင်ကပိတ်ရှင်ပါတယ်ဆိုတဲ့ဥစ္စာသံနေဒီကိုလိုက်မှာပဲပိတ်သံနေဒီကိုမလိုက်လို့ရှိရင်မပိတ်နိုင်ဘူးဆိုတာသိကြပါလားအဲ့ဒါကြောင့်ဒကာဓမ္မတွေကပေါ်ပေါ်တန်တန်မနေပါနဲ့ဒီအခုဒီနေ့ပြောတာတရားစကားရှိသေးတဲ့၃လုံးခမည်းတော်ညာထဲမှာရောက်သွားတယ်မရောက်သေးဘူးလားညာလေးကပါတယ်လာပါရှိပါလို့ဒါခန္ဓာခေါ်တယ်နော်ခန္ဓာခေါ်တော့ဘာနဲ့လိုက်ကြ အဲ့ဒါလေးကိုဆိုတော့သာမန်ပတိတ္တဘောသာမန်ကိုယ်ရင်ပတိတ္တဘောဘာလို့မလို့မြင်လိုက်ပါဘာလို့မလို့မြင်လိုက်တဲ့ခါကျတော့ဘာတွေ့တယ်မသိဘူးနိစ္စပဲတွေ့ရှိတာတွေ့တာဖြစ်ပြီးမရှိတာတွေ့တာဒါပြန်ဉာဏ်နဲ့လိုက်လိုက်တော့မရှိတာတွေ့တော့မရှိတာမိစ္ဆာဉာဏ်လေးကဟောဉာဏ်ကမဲ့ကဖြစ်သွားတော့ မဲ့ဒီကိလေသာကိုဖြတ်ပါတယ်လို့ဆိုတော့မဲ့လိုက်တဲ့အတွက်ဒီဘက်ကအကာလီကောခံမနေကျိုးပေးတဲ့အပယ်သွားတဲ့တရားတွေလာသေးရဲ့သိကြပါလားသိကြပါ
ကျုပ်ပြီးသဘောကြဒါကဘာပါလိမ့်ဒီဘက်က
ဒီနက်ကနိဗ္ဗာန်ကရောက်ဖို့ပဲလေ။သဘောကျ။အော်ဒါဖြင့်တရားစကားရှိသေးတယ်။ဒုက္ခဒီတိုင်းလုံးလို့ရှိရင်နိဗ္ဗာန်ဆုံးရကိလေသာချုပ်ငင်းတဲ့နိဗ္ဗာန်။ဇာတိဇရာမရဏတွေကုန်ရဆုံးရဖြစ်တဲ့နိဗ္ဗာန်။အော်မရောက်မရှိတော့ဘူး။ဒီတိုင်းလိုက်ရုံပဲ။သဘောကျ။ဒီတိုင်းပြောကြပါဆိုတာဖြင့်တိုက်တွန်းပါလေ။ แกตันนี่นี่ก็สระกะตันมันปฏิจาบ่กูไผ่ญาณเนี่ยไล่อ่ะมันธรรมดาบาเลยธรรมดาบาเลยถ้าก้องไม่ส่องไปรู้ก้องส่องเนี่ยธรรมดาก้องไม่ส่องတော့กูเลยแกธรรมะก็ธรรมดาก้องไม่ส่องธรรมดาก็นอกเลยขึ้นไม่เกินไม่เกินอย่างบาสาดาขึ้นเลยไล่บาสาดาขึ้นเสร็จแล้วชายีราอุตตมังเยขั่วกะไม่กินหรอกบาล่ะครับยีอยู่ได้จรุ่ย ยีเราขึ้นน่ะละคั่วก็ขึ้นน่ะละเปื้อนหมดเออมากินได้ขึ้นน่ะละคั่วเนี่ยอยู่มาตอกอะไรด้วยหุล่ะตอกอะไรก็คั่วก็ว่าละหุบ่ล่ะบาตอกอะเนี่ยดังนั้นแกธรรมะรู้ยีตอกคั่วก็ไม่ผิดล่ะยีก็ไม่ผิดเออมาแล้วสมณะสุดะตูเนี่ยต้วยนี่แหละตริโตกริยาสุตมะรีโตว่าตมะรีโตว่าเว้ยแต่ไม่กินหรอกคั่วขึ้นน่ะบาล่ะ တကယ်ကျုပ်တို့ကိုကိလေသာမောပြအောင်ကတော့ဒကာဓမ္မတွေရှင်ပညာရင်းကိုရေကမှာမောကိလေသာမောဖြောက်စင်ပါဘုရားရှင်းပြီနော်အဲ့ဒါကိုရှာဖို့သက်တဲ့တရားကံနဲ့ထုတ်ပြပါဦးမယ်ဒကာဓမ္မတို့သူဒီမှာပြပိုက်ဟောတဲ့နေရာကနဲ့ရှင်းပါလိမ့်မယ်နော်ဂိုင်းတော်ဖြင့်ဒီအလုပ်ကိုဒကာဓမ္မတို့ရှင်းပါဗလားဒါကဘာကပါလဲ เอ้ยปฏิโกเอ้ยกะบาปัตตะปฏิโกทุกข์ภิญลาบาชุบาลาบาชุบาโลอุปมังพ้อเนตุกข์มังไว้จ้อเป็นเนเนาะมะตัดตะการะมะเรจ้อเป็นเนตุกะเรามะขออุละขอเอ้ยทุกข์ว่าเราจ้อเป็นไปตะกาละมะเนบาเนเค้าเรียกว่าอุมาตัวพ้อชินทมิ้นฉาเรตะการะมะ ธรรมเทศน์ใส่เลยสรสารมุติเตะโลภะตัวก็สารุติมขันธ์เนี่ยโดษะก็ตัวก็ไม่วินัยก็ไม่ขออูล่ะอ๋อได้มั้ยสารมุติเตะโดษะเนี่ยแหละที่มีเป็ดตาไปนิสสะเลยญาณก็ไล่มาพุทธะอ๋อจุติธรรมเทศน์ใส่ด้วยสึกกูเป็ดเลยสรโดษะน่ะตัวไล่อะไล่ก็ล้วนเลยตบเจ้าเออโดษะน่ะไล่ได้กายจ้ะ မရကတမင်းကမကျက်သေးယောက်ျားကတမင်းဆာရံဖြစ်ရုံရှိတော့မလိုက်တဲ့လူပေါ့ဗျာမလိုက်တဲ့တော့ခင်ဗျားရှင်ဘယ်နဲ့ဖြစ်ကုန်လဲအဲ့ဒါခင်ဗျားကယံတော့ဖြစ်တတ်တယ်ယံတည်အောင်တော့မလုပ်တတ်ဘူးတပည့်ကြဘူးယံပြင်းနေနေရပါဗလားမှန်ပါဗျာခမင်းဆာရဲဆိုတော့လောဘကဆာလဲရှင်တယ်လောဘရှိတယ်လောဘလေးကဖြစ်ပြီးပြတ်တယ်လို့တန်လေးတွေကလည်းလိုက်မနိုင်ရဘူး သူကအဲ့ဒီပတ်တိကောကိုစာမောင်းတိအောင်ကိုပြောနေတာတွင်းကကျုပ်စာပြီးကျုပ်စာပြီးခင်ဗျားတို့လာခဲ့ကြလာခဲ့ကြတယ်တော့မခေါ်ဘူးလားမခေါ်ပါဘူးအဲ့ဒါခင်ဗျားကဒေါ်လာနဲ့သွားလိုက်လောဘနဲ့သွားလိုက်ညာနဲ့မှမသွားလိုက်ဘူးညာနဲ့သွားကြစာလုံးဘုတ်တိတ်တာလေးကဖြစ်ပြီးပြတ်အနိစ္စကခေါ်တယ်ဆိုတော့ဥစ္စာရင်မမိဘူးလားမမိပါဘူးခေါ်တယ်ကမင်းစာတဲ့အခါကိုသွားတယ်လာတတ်ဗလားဘာနဲ့သွားက
ไอ้ตัวนี้อ่ะเลิกเข้าเวรน่ะนี่ก็อย่าเผาไปบ่ลูกไม่พอล่ะเออก็เนี่ยก็แล่นเลยတော့แล่นเลยတော့ตั้วไปชิ้นใส่ทุกสรุปโทษน่ะก็ไหวแล้วดิชิมงค์นี่จังกัดดาบะตะเนี่ยเอ้ยอ่ะเรามาพูดกูจุบินใส่เนี่ยเป็ดป่าบ่อะสักทีเนี่ยเค้าเนี่ยก็ชี้ไล่ได้ผิดชิ้นบริษัทมึงชิ้นเลยสรุปบริษัทมึงว่าตันครับเนี่ยยิ้มดิครับได้บ้านน่ะตัวนี่ก็ได้แก่จะได้ย่าได้เนี่ยเลิกอ่ะ ဒီလိုရတာပဲလားငါရတာပဲလားဒါလေးကအနိစ္စလေးတစ်ခုတစ်မျိုးပေါ်လာတာလည်းလို့ချိန်လိုက်ပါလားဗျာမင်းနဲ့ဖြေကြမယ်ဖြေကြပါဘူးဒါပြန်နဲ့ရတဲ့ဝေဒနာကအနိစ္စညာလိုက်တာကမက်ကဘုရားဒေါသဒေါကပရိဒီဝါတွေသေတာကဒကာဓမ္မတွေသေတဲ့အကာလိကာ
ว่าจ้ะจ้ะเนี่ยอเนสาเมกาอกาลิกาที่รู้ผิดจ้ะมั้ยเตียก็เลยช่วยจ้ะไล่จ้ะนี่ก็ได้ช่วยจ้ะพอแล้วนี่ก็ไล่จ้ะเออช่วยไปจ้ะนี่รู้ที่ตัวอ่ะมาเผยเก่งก็ไม่ได้ดีแล้วเนี่ยปีก็ได้อารมณ์อริยะเนี่ยดีแล้วเนี่ยปีก็ได้เตียกาลิกาเนี่ยเว้ยบริบัติกาไปบินนิบัติกาป่วนตัวอ่ะ เวลิบัติกาไปเสียสวยอ่ะดินดีเดียวนิพพานมาตั้วอ่ะเวลิบัติกาไปเสียสวยอ่ะดินดีเดียวนิพพานมาตั้วอ่ะเวลิบัติกาไปเสียสวยอ่ะดินดีเดียวสัจสัจจะมาเค้าเนี่ยอลุนี้ไปนี่เลยสุราเตชะบล่ะกระเสิชุละปุคคละดีไดล่ะเวลาชุละปุคคละเวลาปอยาไล่ก่อเนี่ยดันปอได้เนี่ยดิเดียวคุณนี่เน้นหลุหลุไปเปล่าเนี่ยทุกคนนี่ถ้าเปล่าเนี่ยหลุแลดิเพียงมาส่งแม้นมาซูหลุเนาะชินน่ะจะบล่ะ เออเดี๋ยวจ้ะนิมนต์เราออกมาหลุล่ะนิมนต์เราออกมาหลุล่ะทุกข์อโจไม่เสร็จแล้วขับก็จะไจ้เด้นิมนต์กันน่ะเสร็จแล้วเพียงไม่ไจ้ผู้สรแล้วหลุได้ไม่สับมาสิบาเลยเอออกุหลุเนี่ยอกุโจไปมาสรเตชะบล่ะไม่ใช่อกาลิกอคันยังโจไปได้กว่าเป็นเมฆามาแค่เรา 6 ละก็ไปเรียนอยู่ไปมาอู้หลุอู้อยู่ไปมาตะบะเจ้ยริยาชีนี่หลุเลยล่ะมันลงป่ะยริยาชีนี่มันเนี่ยไอ้บัตติก็ขอยาบ่บาลุอ่ะไล่ดาบาเพิดซะอากาลิก็ขึ้นนี่เนาะตะแกงมาริยริยาชีดาดันยริยาชีดาอึดลงหมดไปกิเลสตาจังตัวนี้ฉิมพุ่งไปมะก้องอยู่เลยล่ะบรรดาไปล่ะกิเลสตาเนี่ยไปล่ะหมด นั่นน่ะนี่ชิมม้องไปได้เลยสุริยะเค้าไม่รู้เออยัดชื่อซึนน่ะหลุไปแล้วหลุเสร็จกูอยากให้เค้าเล่นขึ้นมาบ่กูเค้าไม่รู้ชื่อก็ผิดแกล่ะมันผิดป่าวแกเลยยะระยะสุริยะเป็นปริยะลงมั้ยล่ะเนาะแกเราจะการมาดิอุปาทานะลงลุกตับป่าวล่ะบรรดาปอยาเปวาเนี่ยไล่มั้ยไล่ขึ้นจังไปเนี่ยชูไปบ่เลย อ่ากาลิโกสระคามะเนี่ยกูจุบไปใช่ใช่มั้ยล่ะเนี่ยแกก็ไม่มีบริเวณเนี่ยชูไปเลยบ่ป่าทําไงอ่ะกิเลสตาฤดีกูก็ยันดูฤตัดเสร็จแต่อุษาตรอๆๆๆได้อ่ะล่ะตันนี้ดิไอ้บัตรตัวขอยากูตันนี้ดิก็เนี่ยไล่ตันเนี่ยทําไงอ่ะกิเลสตาฤชุบไปไม่รู้ล่ะตบออกไปจ้ะครับพี่ดีอุปาทานะแม่ก็ลบผู้เนี่ยแม่ตัดตัวได้สระไม่เตชะอูล่ะ เอออาลุงเตียนน่ะจะได้ปกูเป็นประมาณน่ะเวจิก็เลยลาจะได้ดิมานี่จะทีนี้อะไรตูรุคุกุยสุดโลนี่จะได้แท้มาพุ่นเหยกะระมะนี่ยะนี่ที่ต้องลงเปล่าน่ะอะเทศะผักอะเยจิตรงเลยตบะจะจ้ะเวรณาขอเลยไอ้บัตติก็สึกกะขวนยอสึกขวนขอวีระมาเปล่าเวรณาปอยังยุติขอเปลี่ยนมายัง ขอแล้วเป็นญาติกันแล้วนี่พอเปลี่ยนมายังเออมาขอได้เฉยๆไม่ใช่มาไล่ได้เฉยๆมาขอได้เฉยๆเนาะมาไล่ได้เฉยๆอ๋อพอได้เพียงเค้าเนี่ยรู้พระสูตรเนี่ยล้วยอ่ะล่ะดิไอ้ปฏิกรณกะตันนิธิก็มาไล่ไม่รู้ล้วยใช่มั้ยไอ้ปฏิกรณกะตันนิธิก็มาไล่ไม่ได้นะเค้าเนี่ยรู้พระสูตรเนี่ยล้วยแล้ว เตียผုံผုံเนี่ยล้วยอ่ะตบจ้ะพญาเนี่ยล้วยล่ะกะตะหลอกยีไม่อยู่พญาว่าท่านเนี่ยเตียเนี่ยล้วยล่ะกะตากูจูเนี่ยใช่มั้ยล่ะพญาเนี่ยล้วยล่ะกะตะหลอกกูจูเนี่ยดิเตียเนี่ยล้วยล่ะกะพอยาไม่ได้มีดอกอูยะพญาไม่ใช่มาจุดตั้งเหมือนเนี่ยปกติอ่ะพญาเนี่ยล้วยมีดอกเตียเนี่ยไม่ล้วยล่ะเนี่ยบาผิดกูเนี่ย จุดนั้นขะเหมียวรู้แล้วกูจุดนั้นมันได้บาดีเด้อสระก็เตชะบ่ล่ะกายนี่ล่ะพี่จูๆซาๆลุกแจ้งบาสระตรีไปไล่ไปเด้อหาดีโลเพียงไม่ลุกต่อวุสระเช่นนะแกก็ไม่ลุกได้เฉยมาผู้มาขะเหมียวรู้ปริศนาว่าจำนี้สระเช่นโลภะโทสะโลภะสระเช่นตัณหาอุปาทานกังไม่ลาไปอูล่ะโลภะสระโทกะปริติวาวิชชาไม่ลาอูล่ะโมหะสระเช่นวิชชาสังขารวิญญาณไม่ลาไปอูล่ะ
ကိုယ်လုံးကြပြန်လဲကိုယ်လုံးတိုင်းဆိုင်ဝဲဆိုတာသိကြကြဗလားအဲ့ဒါလင်းကိစ္စလားပါကိစ္စလားသမီးကိစ္စလားဟိုမှာမရောဘူးတွေပါလေတဲ့ကိုကိစ္စလားဆိုတာကိစ္စကိုကိစ္စကိုလုံးကြရှင်းမလားဒီမှာဒီကမကလောဘကြီးဓမ္မကတည်းကဝယ်နေရတယ်ဒါကလောဘကြီးဟမ်အဲ့ဒါသမီးတွေလောဘကြီးနေအဲဒီဘုန်းကသူကမှတ်ပေတော့ရင်းနေဗလား
ဲ့တော့ကိုမိကိုဒီကနေမွေးပြီးကိုဦးဒီကနေကျဲတာဒီကနေမနဲ့ချင်းရင်မမရဘူးရပါတယ်ဥသမောင်ရမုဆိုးတယ်ငူလီမာလာတွေအကြီးပြောကြတာမူလားလုပ်ပြီးလားဘုရားတွေကိုကလည်းချင်းပါဘာမှမရှိဘူးလက်နဲ့ချင်းရတယ်ဆိုတော့ရေးမိကြအဲဒါဖြင့်ခင်ဗျားတို့ခုဆရာဘုန်းကြီးနဲ့တို့ဆရာတော်ရဲ့မျိုးမျိုးဘုံဘုံနဲ့လည်းခင်ဗျားတို့နာကြရတော့ဟိုနှင်းကြိမ်လေးရှိသေးတယ်ဘာလေးရှိသေးလဲဒါလို့ပြပြတဲ့လောက်ပါဘာလားနှင်းသေးပဲဒါဘုန်းကြီးရှိမှပြလို့မဖြစ်ဘူးနော်ရှင်းပြီလားကိုယ့်ဟာကိုယ်ပြမှာကိုယ့်ဟာကိုယ်ပြမှာဘုန်းကြီးကတော့ဖြင့်အကျိုးရှိပါညီကောင်မမေမိပါဆိုသလိုပါကိုယ်လိုရှိလို့ပြောတာပဲကိုယ့်ဟာကိုယ်ရှင်းမှရဘယ်ရင်းမှမရခရမ်းရင်းလည်းမရသမောက်ပါကောစိန်ရောကွာမကြမ်းနဲ့သူ့ကြောင့်ဖြစ်တာငါမရှင်းဘူးရှင်းပြီလားဒါနဲ့တရားကြောင့်ဖြစ်တာတရားနဲ့ရှင်းရင်တော့အဲဆေးကြောင့်မှားတာဟုတ်ဖြည့်ရင်းနဲ့လိုက်ရင်သင်္ကန်းတော့ရှင်းမှနေတယ်နောက်တော့ဆေးအဖြေနဲ့လိုက်ရင်အဲ့ဒါခမည်းတော်အမားတော်တောက်တတ်တယ်အဖြေကြတာဖြင်းဖြင်းမှဆိုတော့သေးတာကောင်းပါလေဒီလိုကြောက်နေဘူးလားအမှန်မဆိုးရဘူးလားအဲ့ဒါခမည်းတော်ဆေးတော့မှားကြတယ်ကဘယ်တော့ကြာဘူးဒီဘဝရင်ဒီဘဝရင်ဖြေသေးကြတာတော်တော်ကောင်းပြီဗလားလို့မေးတော့ခုမှပြန်ပြူတော့ရှိပါသေးဆိုတော့သေးတာကောင်းတယ်လို့ပြောတာမမှားဘူးဗျမှားရလားအဲ့ဒီအချက်ဘယ်နဲ့လဲခတ်တော့ဘုကမောင်ပါလို့ပါမလို့ဘာလို့လဲဆိုခင်ဗျာရွယ်နေဆိုဒီကနေ့နေနေတော့ကွက်နိုင်သေးတော့မရမှာရင်းနေကြပါလားတကယ်ဓမ္မတို့ဖြည်းဆိုလုံးဝမရဘူးဆိုတော့ပေါ်လာကြအေးဒါကြောင့်ခင်ဗျားတို့ရောင်းဝယ်စားတော့နေတာတွေကသဏ္ဍာန်ဥပါဒ်ကံကြီးလုံးနေတာပဲသီလဘက်ကမပြတ်လို့ရှိရင်လည်းဥပါဒ်ဘက်ကပြတ်သီလဘက်ကတော့ဘာလို့မလိမ်ဘူးမကောက်လို့ရှိရင်သီလဘက်ကမပြတ်ဘူးဥပါဒ်ဘက်ကတော့တဏှာဥပါဒ်ကသံဃာဥပါဒ်ကံကြီးသွားတာရင်းနေပြလားအဲ့တော့ပြီးတဲ့ပုဂ္ဂိုလ်ကကျုပ်သူများခိုးတာလည်းမဟုတ်ဘူးဖတ်တာလည်းမဟုတ်ဘူးဗျာလိမ်နေတာမဟုတ်ကျုပ်တော့ဒီသေးပဲလို့ဒီသေးရောက်တာပဲကျုပ်ဘာပြည့်စီအောင်ဟောသူကသီလဘက်ကပြင်းမရှိဘူးလေဥပါဒနာဘက်ကကိလေသာဘွဲထားနေပြီရင်းနေပြလားဥပါဒနာဘက်ကတော့အဲ့ဒါကြောင့်ခင်ဗျားတို့လည်းပဲသင်ကြားရကဒကာရမတို့မသိလဲလဲနေတယ်ဆိုတာလဲမှတ်လိုက်ကြစမ်းပါဦးသိလဲလားမသိလဲလားကဲဒါဖြင့်တရားဓမ္မတို့ဒီကနေ့ငရေမှုတွေကိုဒီကနေ့ပြီးငွေတယ်ဒီကနေ့ပြီးတယ်ဟုတ်တယ်ဒီကနေ့ရင်ဖြစ်နိုင်မဖြစ်နိုင်ဘောရဒီကနေ့ကြီးရတယ်နော်ဒီကနေ့ဒီကကြီးနေတော့ဗျာသဘောရသူမဘလူကသွားပြီးမိကြီးဟုံတော့လို့တို့ဒီကအခုတကံသွားတယ်ဘာကြကိုမတေဟိုကြီးသူလူသေးသေးကြီးဘလူလုံးထားတာဒါကဒီကကုလိုနေချင်းရဲ့ဆိုမရဘူးလားဒီကဒီမကုလိုနေချင်းလည်းမယ်ဆိုတရားဓမ္မတို့သူဟာပါရိသဝိပ္ပမှုတော်ပေလေးဘက်မှာလွတ်တယ်กว่าလို့ဘုရားသေချာမဟုတ်လားအဲ့ဒါလွတ်တယ်ဆိုတာသေချာသိရတဲ့အတိုင်းခင်ဗျားတို့ကမြန်မြန်လွတ်တာကြိုက်သလားနင်းနင်းမှလွတ်တာကြိုက်သလားအဲမြန်မြန်လုတ်ပါဗျမြန်မြန်လုတ်ပါလို့ဆိုတာသဘောပါကြဗလားခိုင်းတယ်ညံတဲ့အဲမှာဘုန်းကြီးကဒကာရမတွေညံတဲ့ညံစီခြင်းလို့ခင်ဗျားတို့တိုက်တွန်းလုံးတွေတလုံးနဲ့ပေးလိုက်ပါဦးမယ်နော်တိုက်တွန်းလုံးတွေဒီလိုပါတိုက်တွန်းလုံးကဒကာရမတွေခင်ဗျားတို့အမှုဘုံကောင်းတဲ့လူခန္ဓာရဲ့လူခန္ဓာငါးပါးပြိတ္တိနေလိုက်လူတိုင်းမဲ့ဒီလိုနေကြတာပေါ့ဗျာအမှုငောင်းနဲ့နေလိုက်တော့ဒီပုံမှန်ကရေဟာနဲ့မရဏရွတ်ပြီးတကလားချက်တို့ပဲလာခဲ့ရရေဟာမရဏရွတ်ပြီးခန္ဓာကလာခဲ့ရသဘောကျဘာရွတ်ပြီးလာခဲ့ရလဲရေဟာမရဏရွတ်လာရတော့ငင်ဦးခဲ့ငင်သေးရဲ့ဆိုတာဒီကူလို့ရပါလာတာဘယ်သူချုပ်လို့မှမပြုတ်ရှင်းမလားဒါကဘာရွက်ပြီးမူးခွာလာခဲ့ရဒါကဇေယမရဏရွက်မူးခွာလာတော့ဇေယမရဏကတက်ထွက်ရင်ပဲဆိုတဲ့ဥစ္စာကဘယ်ရင်မမင်းနေတော့သေချာနေငကူကပါလာဟုတ်ပါလားငကူကပါလာတော့တတ်တော့ဘ누구သမှာတော့မဲလိုက်တော့
ဘာဖြစ်လို့လုံးဆိုငါကဘာလာတယ်။သဘောကျ။ငါကဘာလာတယ်။သရာပြီးဒုက္ခသစ္စာမရဏမိဒုက္ခသစ္စာဆိုတော့ဟာဒီဒုက္ခသစ္စာငါကဘယ်လာတာလဲဆိုတော့ဟိုခန္ဓာကဒုက္ခသစ္စာမကျွတ်လို့အတူတူလိုက်ရတယ်ပြောတာပေါ့။အဲကိုယ်ကျွတ်တော့ကအဖို့ရင်းမို့လိုက်လာတယ်။ဈေးမိဗလား။ခန္ဓာကဘာသစ္စာ။သူ့ပေါ်မှာရွက်ထားတဲ့ဇေယမရဏရော ဟောဒါပြင်ဒကာဓမ္မတို့ခန္ဓာ၄ပါးရွက်ပြီးမွေးလာတယ်။ဒုက္ခသစ္စာကဒုက္ခသစ္စာရွက်ပြီးမွေးလာ။ရှင်းမလား?ရှင်းပါပြီ။အဲ့ဒီတော့ဘုရားတို့ငယ်ကဆရာမင်းကဒကာဓမ္မတို့မြေတဲ့အပေါက်လာတဲ့ပုံလေးတွေမြင်ဘူးပါလဲ။မြင်ဘူးလား?မြင်တဲ့ထုတ်ထွက်လာတဲ့ပုံလေးတွေ။အဲ့ဒီမွေးချိတ်ပေါ်မှာဒကာဓမ္မတို့စဉ်းစားကြည့်ကြ။မြင်ပုံမှပါပါ။ပါပါ။ဟာဘယ်မှာကြောင့်ပါလား? ဟုတ်ပါဘူးဗျာ။ခင်ဗျားတို့ကလည်းဒုက္ခသစ္စာခန္ဓာကိုယ်ကြီးရထားလို့ဒုက္ခလည်းဒုက္ခတွေကဇာတိဒုက္ခတွေကတိုးထွက်ကြရတော့ဇာမရဏဒုက္ခတွေကဓမ္မတွေစီးရပဲမြင်ပုံပြီးပါလား။မှန်ပါဗျာ။မပါဘူးလည်းပါ။မှန်ပါဗျာ။ဒါပြန်ကိုယ်ကမှိုလေးရဓမ္မတို့ကဲသမင်္ဂရချင်းငယ်စိမ့်သက်တွေကလည်းမစားလူကလည်းမနှုတ်ဘူးဆိုလို့ရှိရင်သူရွက်လာတဲ့မြေကြီးကပြိပြီးသူအောက်ပြားကြ။ သူယူလာတဲ့ပိုးတွေကသူ့စားပြကြသွားတာမသိရဘူးလားသိပါဘူးဒီမှာခင်ဗျားတို့ဘယ်သူကမှဓာတ်နဲ့မဆုပ်အတုံးနဲ့မပြည့်ဖဲနဲ့ခင်ဗျားတို့ယူလာတယ်နဲ့ခင်ဗျားတို့ကြားပြီးတော့သေးရတယ်သူများမသိရဘူးသဘောကျအဲ့တော့ခင်ဗျားတို့ယူလာတာကသိချက်လက်ချက်နေဖို့ရလားကိုယ်ဟာနဲ့ကိုယ်သိမင်းပါလာတာလားသိပါဘူးဒါပြင် ဒါကရမဒီကာသာတေကမကွာနောက်တကာတေမကမှုဆိုပြီးဒီကာလာဒီခန္ဓာမရအောင်လုပ်မှသာတယ်ဒီပယ်လေးပါးတွေလဲခန္ဓာမရှိတော့တဝိုးကြီးတွေလဲပြီးတယ်လဲသူ့ဟာသူငြိမ်းတယ်တဝိုးဘောကဆူနေတာလဲသူ့ဟာသူသိတယ်ဖြစ်ပေဘူးလားသိပါဘူးဒါကြောင့်ခန္ဓာမရမှချမ်းသာမယ်ဆိုတာပေါ်လာပြီဘူးလားခန္ဓာရရင်ဉာဏ်ကြီးကမဟုတ်မှာပဲသိပါဘူးဒါဖြင့်ခန္ဓာဖြစ်ခြင်းသေးရဲ့ဖြစ်ခြင်းငင်ကများတို့ဇ
Baja. That is the matter. Uria, let the nation be this, I was the job. Oh, I had a nation who come out to do that. Then we're going to lay it on a room. Why in the room, then? To be that. Be that. The Baja, you know. Era bila maga bila je, dia bi dia mesti dah deh. Siapa? Dari negara mana? Siapa lulu? Doa mana? Abi kalau so doa le siapa? Siapa dia? Maga bila? Kira mana lulu jam? Injil mana malap bumi amat doa. Dia beri injil jalan begitu orang kena doa. Tapi injil mana mereka bumi amat dia jam? Jadi bila dari negara mana? Injil mana kena doa? Kita masih babu, melayu masih babu. Nak jalan ni, yang jalan ni kuah malah ni. Ini malam ni lah, macam ni. Kalau malu, nak jalan yang jalan ni macam tu. Biji ni jeng, biji ni lagi jeng. Kalau ini tuan, lula kiri ko, lula kiri ko. Eh, macam tu juga. Babi dah ni macam ni. Tambah malu, kalau biji babi dah ni. Tapi yang ni, apa yang lula ni? Yang mahu tu, tu yang ni malu kan? Cepat, yang ni malu kan? Siapa lah? Kebiasa kebiasaan kebiasaan lom kain ni, lom kebiasaan tu macam mana? Kebiasaan tu kan aku kebiasaan ni lom macam tomel lom sura kah mantap. Siapa lah? Kan aku baru. Kebiasaan ni lom macam macam ni lom dah lagi macam ni lom ni macam ni cakap bima ni baru sendiri lem ni ne, sendiri lem ni leh dia lom lagi bersura bisa apa? Apa lah? Kain dah biar kain baru. ดูดีมาเสียใจเลยโอ้แบบนี้นั่นลูกใจเลยเนาะดูดีมาลูกนี่กูนี่นั่นลูกใจเลยอุ้งเท้าอย่าเลยดูดีมาปรบไปยังดูดีมาสุราชิตเลยแกเรามาเลยเขยาเลยเช็คกันนะอย่าดูดีมาปรบไปยังดูดีมาสุราชิตของสองจีบาดูดีของเงาจะทำเนี่ยนี่ได้ปะดูดูดีของเงาจะทำเนี่ยนี่ได้เดี๋ยวดีปรบไปดีเลยอุ้งเท้าตัวรูปเปล่าเอ้ยแกก็บ่งเนี่ยได้แค่มา Yang kami kurang lebih ada tu birikala, bukan tuh bawa bawa, bila ni benar. Sebelum awak bayar, lu cek birikala jadi jarak.
ကောင်းမှာဒီကိုယ်တွေကလည်းပြနောက်ဆုံးနေကောင်းကိုယူရတွေကလည်းပန်းလိုက်တဲ့ဖြစ်ချင်းဟာဥက္ကမောင်ပြောကြမရှိဘူးပေါ့ဗျာနတ်ဒီပြမားတွေကလည်းလာကြအမျိုးမျိုးဘုံဘုရားပတ်သားကြဆိုတော့ဒီတကူကြောင့်ပဲဟောဒီကိုယ်တော်ကြီးမှဖះရဲဆိုတော့ဖះစင်စစ်တွေ့ကြတယ်ငကူကသူ့ကိုဖះလုပ်နေတာဟုတ်တယ်တတိယဖះလုပ်အဲ့ဒီမှာတွေ့ကြတဲ့ခင်ကြတော့ဖះစစ်ကိုတွေ့တော့ဘုန်းကဖះရဲတွေကလည်
ဒီတော့ဥက္ကမောရေလက်သဘကတွေတနေ့ချမ်းနေဆုံးကုန်မယ်လို့ကြည့်ဟောစားပေးမယ်လို့မရှိပါမတော်ဘူးဝေးရမယ်နေရမယ်ဖြစ်ကုန်ပြီအဲ့ဒါတို့တဲမှာလည်းမင်းပဲဖေးရင်းနဲ့တက်တယ်ညာနဲ့ကောင်းဘောမှာဗျာစီသွားပြီးကြလားမင်းနေကြလို့ရှင်ပညာသင်မှာကွာပညာသင်မင်းပြန်လာခဲ့ပြန်လာပြီးကြလားတို့ပြီးသားတဲ့တရားနဲ့ မင်းယူလာတဲ့တရားနဲ့သဘောကျရောကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားအကဲခတ်ပါဘူးမကောင်းတဲ့စိတ်ကလည်းလက်ပေါ်ကျင်လာတာရှိတာကိုပြိလူကကောင်းမှကျင်လာပါရဲ့လားမှန်ပါဗျာအေးအဲ့လိုဖြစ်ပြီးကြလားနေတော့ဘုန်းကြီးတို့ဓမ္မနဲ့ခတ်ဆင်ခြင်းဖြစ်နေတယ်ဥစ္စာမှာဓမ္မတွေရှင်းပွားတာဖြစ်နေတယ်နေမမြဲဘူးရှင်းပြီလားဘာသာဖြစ်နေတာ ဒါကလောက်တာပေါ်ကြတာပေါ်ကြသူကရှင်းမလားအဲ့ဒါကဓမ္မတွေဟိုတားလဲကိလေသာတက်ပြီးတခုခန်းနေတယ်လို့မှတ်သားမှာနော်ကိလေသာကြောင့်ကိလေသာမာနတ္တကဆယ်ပါးတောင်ရှိတယ်ရှင်းမှာဆိုတော့နောက်မှဂျုံတဲ့ကပြောမယ်ခဲတာဆိုဓမ္မတွေဒိဋ္ဌိတွေမှာလည်းဒီလိုဖြစ်ပြီးဒီကာလကသူဒီမှာကလည်းကဲကိုမျိုးသားကဲနေပြီပဲအာလုံးနဲ့ငတ်တော်မပြတ်တော်မယ်ဆိုလို့ရှင်သူကဲခြင်းပဲဒါပြန်ဘုရားစီသွားပ
ပြည်ကြတော့ပါရှင်သာရိပုတ္တရာနဲ့ကောင်းဝင်ရမလားရှင်မောင်ရာနဲ့ကောင်းဝင်ရမလားဥပါရိနဲ့ကောင်းဝင်ရမလားဘုံနာနဲ့ကောင်းဝင်ရမလားသူကဘုံပြီးမြေဘုံအနိစ္စဆုံးရှင်အနန္ဒဖျားနဲ့အနိစ္စသူကဝမနေရကြမယ်သူကချိုးတဲ့ပါလားလို့ရှင်မောဆရာနာကပင်ဝမနေရကြမယ်ဆိုပြီးဆရာနာရှိသွားလိုက်ပါတယ်ဆရာနာရှင်များတို့သာသနာရှင်ညိုလုံးလို့တပည့်တော်ဒီသာသနာရုံးဝင်ပြီးကြလဲရန်လို့ရှင်မောင်ရာ ဆိုတော့ဉာဏ်နာကတော့အဘိညာနေပါလိမ့်မရတော့ဥက္ကမောကဲကကဲဒါကမှလည်းဉာဏ်နာပါဖြစ်ဉာဏ်နာပါဖြစ်ကဲကကဲဒိဋ္ဌိနဲ့ကောင်းဆောင်တဲ့ကဗေဒင်မှာလည်းသူကကန္နဖက်ကအောင်တတ်တဲ့ပုဂ္ဂိုလ်လည်းဖြစ်တယ်ဒီထဲကဒုက္ခာရဏရှင်ညိုပါတယ်ဆိုတော့ဟုတ်မှာဟုတ်မှာပဲတို့ဆိုတော့ငါတော့မင်းညီလေးဘုရားရှင်ကြမှာပဲဘုရားသခင်ကိုရမေကြီးပြောသလိုလိုက်နိုင်ဦးမယ်ဆိုဘုရားရှင်ခေ
ကျန်နေရပဲချက်လိုက်ပြီးရှင်းတော်လို့ပြီရှင်ဗျာဟောဒီသတိမှာပြပိုက်ကပြီးရုပ်သာသနာကြီးညိုလို့ပြီးသာသနာတော်ဝင်ဝင်ပြီးကလာပညာတွေသင်ပြီးတရားဓမ္မကျူးစားပြရည်လို့လျှောက်ပါတယ်ဗျာဆိုတော့ခင်ဗျာကနှစ်ချက်ကြည့်လိုက်သူဒီမှာတကယ်ကြီးညိုလားဒုသာသနာဆိုတော့မကြီးညိုဘူးဆိုတော့ပေါ်လာတယ်ညာနေမှာဘယ်လိုပေါ်ပါလဲမကြီးညိုဘူးတရားခိုးလာတာဆိုတာဒါကလည်းညာနေမှာပေါ်လာ ရှင်းပြီနော်သာသနာကြီးညိုရလားမကြီးညိုဘူးလားမကြီးညိုဘူးတရားခိုးလာဒါလည်းပြီခဏောက်ထပ်ဆက်ပြီးကလာဥက္ကမဘုရားတွေ့လိုက်တယ်နော်အော်သူပုဂ္ဂိုလ်ခိုးရမတ်တန်ရန်နာဖြစ်မှာပါခိုးရမတ်တန်ကျင့်တော့ကျင့်စမ်းကျင့်စမ်းရန်နာဖြစ်မှာဆိုတော့ဘယ်နှချက်မြင်လဲခိုးမှာဆိုတာလည်းသိပါတယ်ဒကာဓမ္မတို့ခိုးမှာဆိုတော့ ခိုးရမတန်တဲ့သူကြီးကျင့်တယ်ဆိုဘာဖြစ်မလဲဒါနဲ့ရှင်းနာတာသူ့ဒီမှာရေချိုးပြီးရမ်းခံပေးလိုက်ကွာဆိုတော့ဘယ်နဲ့ကသူ့ဒီမှာပြပိုက်ကတော့အကြံပြန်အောင်ဘောသူ့ဖြစ်မအောင်ဘူးသူခိုးဝတရားချိန်ရောက်ပြီချိုးပြီးကြတယ်သူ့စိတ်ထဲဝန်းတာကတမျိုးဖျားဝန်းတာကအဖွင့်ပေးလိုက်တာကတမျိုးရင်းကြီးကြ အဲ့ဒါဒကာဓမ္မတို့တဲ့ခိုးတဲ့ပုဂ္ဂိုလ်တောင်မှနိဗ္ဗာန်ဝင်နိုင်သေးတယ်ဒီအလိုရှိလို့လာတဲ့ပုဂ္ဂိုလ်ရရမယ်ရှင်းမလားအဲ့ဒါရရမယ်ဆိုညာဆိုတယ်ခင်ဗျားတို့ကဒီဟာကလုံးမှုမဧဘတိကောခေါ်ရကိုသံသိတိကောနဲ့လိုက်မှအကတိကောဖြစ်မှာကိုမလိုက်ရင်တော့အဲ့ဒါ
ดีหมูต้องกูก็ไม่เผ็ดเว้นเนี่ยเดี๋ยวมาดิลงจําเลยสวยเนาะเค้าเนี่ยก็ว่าย่ามาเว้ยโหตะโคตองนี่ยานน่ะผิวมากูเฮ้ยเค้าเนี่ยก็มาโคโลป้อนี่เนี่ยมาเปล่าดอกป้อนี่โคบ่ป้อล่ะเย็นนี่โคล่ะเว้ยตัวป้อนี่เฉยกูมากูไม่เชื่ออี้จิล่ะกูมาตะว่าจ้ะเค้าเนี่ยก็กูตัวเนี่ยนานเนี่ยล่ะกูก็ได้นี่บ้านโหลจําล่ะเปล่าจะสมบูรณ์ได้ ဟုတ်ကြလားဟုတ်ရင်လည်းဘုန်းကြီးပြန်မှန်ခါရလားဝန်မီးပါဘူးအားရရကတော့တရားနာလားကုသိုလ်ရတယ်ဒါလောက်နေတော့မလားကုမလားနဲ့မကြိုက်ဘူးသူကအကြီးကြီးမလားအဲဒါကကိုယ့်ကိုယ်ဖွင့်ထားတာကြီးကိုယ့်ကိုယ်ပိတ်ခြင်းလို့ပိန်နီးလာယူပါတယ်ဗျာပိန်နီးလို့ကိုယ်လည်းလုပ်ပါမယ်ရှင်နေတိုင်းလာကောင်းရှင်းပြီနော်အဲဒါကြောင့်ယခုတော့ပြန်ကြရမလားရင်းကြရတယ်ဖြည်းဖြည်းနေတဲ့တွေ့တယ်ဘုန်းကြီ
ကိုယ်ရေးလို့အမေကလုပ်ပေးလို့လေ။ဆင်းနေကြတာကလုပ်ပေးလို့။ကိုယ်ပြိဿာသမုပ္ပါဒါကိုယ်ဝန်ထဲကတန်းတာဘယ်လိုလာဖြတ်လို့ရမှာ။ကိုယ်ဝန်ထဲကနေအပင်နဲ့သွားဆက်လိုက်။ကိုယ်ဝန်ထဲကနေပင်နဲ့ပင်နဲ့သွားဆက်လိုက်။ဒီကရမရီ။အမေနဲ့ဆက်တာဟုတ်ပြီလေ။ဟုတ်ပါဘူး။ကိုယ်ဝန်ထဲကပြိဿာမှာတဏှာဥပါဒံကံနတ်ရင်ဇာတိဒီလိုသွားဆက်။တဏှာဥပါဒံကံအပယ်လေးပါးဇာတိသွ
ကျမ်းမှာဖြစ်တယ်။ရှင်ရပါလား။ပါပါလေ။ဘောပါပြီနော်။အဲ့ဒီရင်သူဒီမှာကဘုရားရှင်ရောက်ပြီးဒီကလာသွားတော့သူကချက်ကောင်းချောင်းဘုရားရှင်မှာဘယ်ပုဂ္ဂိုလ်လာမလို့လာလို့ရှင်သူနှုတ်လို့ပြီးမှန်း။ဒီရသူတို့ဆရာကြီးအကြီးဆုံးစကားဆိုတော့လည်းရှိမှာပဲ။အဲ့ဒီအကြီးဆုံးဆရာမရရအောင်ဖမ်းမယ်။သူတရားဖို့ပဲရေးရှင်းတာ။ရှင်ရ။ဒါပြန်သူကပြန်သတိလက်ပါ ကျင်းရ။ဒါပြန်သူကပြန်သတိလက်ပါမယ်။ဖိုးမှလူကလက်စရာတော့မရှိဘူးပေါ့ဗျာ။ကဲဗျာနဲ့တနေ့တနေ့နေ့တော့ငယ်နေတော့ဒကာဓမ္မကကုလိုသရင်ကကြော်ပြီးသရင်ကြွတယ်ချိန်ကြတော့ရန်တွေကတော့တယ်မှာဝါရင်းကအထုကြတယ်ရန်တာတွေရှင်းပြီးဒကာတော့ပြန်လာကြ။ရန်လာကြတဲ့ခါကြတော့ရှင်ဖះเจ้าတော့ဝင်းကြကောတမီပြီးမှာကြောင်းမှာဝင်းကြတဲ့ခါအင်းဒီကိုတော်လေးထူးတယ် ตั้วละได้กูรอดิกูรอเรนะดิพระญาติตรุဝင်ญาติเอริสกทุรอปามาบะงานนอกไปไล่มาต่อมาตรุโคโหไปยี้จีนะเวอุกะมาวายี้จีนโหเอริยี้จีปิริกาละเนรันเนะดะกะธรรมะเรกูรอเรยะตั้วละปิริกาละพระญาติยောက်ตรุละนอกไปถ่ายซ่องไปย่อถ่ายนี่ละเวเอริกินกูรอเนะเบนะเรมิคมณียันยาวณียันโซเรเรนจำมาจะละ ကာရမရူပရိသေကုံမာလူဖျားဒကာရမရူပရိသေကုံမာလူဖျားဒကာရမရူပရိသေကုံမာလူဖျားတဏှာဥပါဒံကံဇာတိဇာတိကပရိသေမလားဇာတိကုံမာပြီဆိုတော့ဒါကုံနေဆိုတဲ့အိဗယ်မသိကြဘူးလားတဏှာဥပါဒံကံကုံလေးကဇာတိကပဲနဲ့အဲ့တော့တပည့်ရေကဇာတိသိနာဇာတိဝိသေတံမြမအစရိယဒီပြေရူပရိသေလက်ကုံမာလူဖျားကျင့်စရာကိစ္စတွေလက်ကုံမာလူ ဓမ္မရူပရိသေနဲ့ကုံပါပြီကျင့်စရာကိစ္စတွေအဲခုခွန်ကြီးဒီမှာတရားနာကြတယ်ဓမ္မရူပမသိမချင်းကျင့်ရမယ်လို့ဒီလိုမောင်းဝေးပါတယ်ကျင့်စရာကုံတဲ့ခါကျတော့ဒီကုံပါတယ်သူလမ်းကလမ်းဆုံးရှိတာအစရှိဆုံးရှိတယ်ဟောဥပဒနာဆိုတော့ဘယ်လိုများလောက်ပါပါလဲမသိမချင်းပဲမဟုတ်ပါဘူးဓမ္မရူပကျင့်စရာကုံတဲ့ခါရှိပါသေးတယ်မရှိပါဘူးလားခိနာဇာတိဝုတိတံမြမစရိယံကတံကရဏိယ ကရဏီယံပြုတ်ပါကိစ္စကိုကတံပြုတ်ပြီးပြီဆိုလို့ရှိရင်နောက်ထပ်လောက်ဆရာလူသေးလားလူပါဗျာ။နာဗရန်ဣဒ္ဓရာဟိပဇာနာရိတဲ့တစ်ဆက်လျှောက်ချက်တော့မိတ်ကိစ္စဓမ္မနဲ့နောက်ထပ်ဘောလူသေးလားလူပါဗျာ။မိတ်ဆိုတာရှင်ပေါ်ပြီးပြီးကြတာပဲမဟုတ်လား။အဲ့ဒါတွေကိုခေါင်းကတော်တွေကရန်နာကြီးတွေကရန်နာဖြစ်လာလို့လျှောက်တဲ့ခါကျတော့သူကအောက်နေပရိသေကိုမီးလို့ပြောတယ်ဒီကိုတော်လေး။ပရိသေကုံနေ
ဘုရားကိုသိမ့်ပြီးလာကြတယ်ဆိုသိဝန်တာရဖျားဖျားသိမ့်ပြီးတော့ဒီပြီးတော့မိတွေကိုပြည့်အပေသွားမှာကိစ္စတွေနောက်ပြည့်တွေနေရာမှာဇာတိဒုက္ခတွေသိမ့်လာတယ်ဆိုတော့အဖလို့ပြဘုရားခင်ကိုယ်တော်ကြီးကဝန်တာပဲဘုရားအဲ့တော့
ตุ๊เมียวันตาระเดกูหากูวันตาเนี่ยมันลุกจักจังตุ๊เมียวันตาระเดลุกจักจังมาสรแต่ตุ๊เมียว่าจังนูสรอย่าซุมหูตุ๊เมียก็ลุกเลยเมียเจอระเนี่ยกูโกไรนีรีนาดองวิลุยระเนี่ยเบยก็วันตาตุ๊เมียก็นาดองวิลุยระลุลุบาลิเมสรกูกูกูโกไรนีรีนาดองลุลุลาระกะจาระมาตะกะระมาตุ๊เป้วันตายามะพูล่ะดีมาละกูโกไรเมสิบ่อล่ะลุ ရှိတဲ့ခါကျမှငါပဲလေးပဲလုပ်ပြီဆိုတော့ကိုကိုရင်းကြည့်ပါအဲ့လိုကြောက်လို့ရမယ်ဆိုတဲ့အိဗယ်ကိုရှင်းရပါဘောပြီနော်ဂိုင်းတာပြေဂါရမသူဒီမှာဒီရန်နေပြောတာနားထောင်ပြီးဒီကာလရန်နေကပြည်နေမှုကုန်းပါပြီဗျာကလောက်ရှာကိစ္စတွေလည်းအကုန်ချောချောမောမောအကုန်ပြီးပြန်နောက်တယ်လောက်ရှာမရှိတော့ပါဘူးဒီလိုပြောတာသူဒီမှာကဟောဒီကိုရော်တွေကသေးသေးချာချာသူတို့နိဗ္ဗာန်ရတာ နိဗ္ဗာန်ရောက်ပြကိုရောလေးပဲသူသိသူသိတယ်နဲ့ဥက္ကမေဒီကိုရောလေးလည်းဆင်ရဆင်ရကြောင်းကြွကြတာပေါ့ဗျာဘုရားရှောက်ပြီးပေးကြောင်းနေကြွကြတာဒီကြွရရန်နေနေနောက်လိုက်တာကြွရရန်နေနေနောက်လိုက်ပြီးဒီကလာဘုရားနာတွေကထိုင်ခါရှိသေးတယ်ရှင်များတို့ရှင်များတို့ဘုရားရှိလျှောက်ခဲ့တာတပည့်တို့ကြားတယ်ပြည့်နေနေဟူကိုမီဆိုတော့ရန်နာဖြစ်ပြီလို့ရှင်များတို့ပြောတာပဲ နောက်ပြလို့ဆရာကိစ္စလည်းမရှိဘူးလို့ရှင်ပြားတွေလျှောက်ခဲ့အဲ့ဒါရှင်ပြားတွေရမ်းတာဖြစ်ပြီလို့ဆိုတာရှင်ပြားတွေလျှောက်တာပဲသူရေးမိတယ်အဲ့ဒါရှင်ပြားတွေရမ်းတာဖြစ်တာကောင်းငင်ပြန်နေလားမိတာတလွဲချင်းရေးမိပါလားရမ်းတာပြည်နေတဲ့ကောင်းငင်ပြန်နေတဲ့တခြားကြီးပဲရမ်းတာပြည်နေကောင်းငင်ပြန်နေတဲ့မှာပို့ခဲ့ကောင်းငင်ပြန်နေတဲ့ဇာလန်းကမှပြန်နေတာသဘောကျ ကောင်းငင်ပြန်နေရလားမြေရှုံးနေရလားရေပေါ်မှာလမ်းသွားနေရလားသူကဇာလန်းကြီးမေးတာပဲရေးမိဗလားသူကစိတ်ကိုသိပါရဲ့လားဆိုတာအမေငြင်းငြင်းမေးလိုက်ပြန်တယ်ဒီကစကုဆိုတဲ့မြို့တော်ကြီးတွေမှာရှိတဲ့သဲတွေမြင်ပါရဲ့လားဗရမရီမြင်ပါရဲ့လားဆိုတော့ဇာလန်းကြီးမေးချင်အဲ့ဒါဟုတ်ကိုယ်ကရေးမိဩသူဒီမှာတဲခက်ပါလားတဲခက်ပါလားဇာလန်းမေးတို့ကဝိပဿနာလမ်းနဲ့ရမ်းတာဖြစ်လား သူကဇာလန်းနိဗ္ဗာန်မရောက်တဲ့လမ်းနဲ့သူကလမ်းမေးနေဆရာဟုတ်ကြော်ရတဲ့တူတူပဲဖြစ်နေတယ်ပညာဝိမုတ်တာနာမပညာဝိမုတ်တာမယာသူတိမှာသူတိမှာသူတိမှာပဲမယံငါတို့ပညာဝိမုတ်တာပညာနဲ့မဉဏ်ပူဇံရခဲ့တယ်ဝါကိလေသာမှာလွတ်ခဲ့တယ်ပညာတလုံးနဲ့ရခဲ့ဝိပဿနာမပါဘူးလို့ပြောတယ်ရိမ့်မိဗလားပါတယ်ဟုတ်ဘုန်းကြီးကတရားပြန်ထုတ်လိုက်တော့မကြိုက်ဘူးလား ဒီကဖြစ်ပြဟောဒီကမက်ဆိုတော့ပညာပြင်းတယ်ဒီကအာဂါလီကောခံမင်းကျိုးပေးတယ်ဆိုတော့ဒီမက်ကတပ်ပလိုက်ပြီဆိုတော့ဒါညာနာဖြစ်တော့တာရှင်းသိဘူးလားအဲ့ဒါဟောကတော့ပညာမှုတ္တမယသူတိမှာသူတိမှာသူတိမှာပြည့်မယံငါတို့ပညာမှုတ္တပညာနဲ့ကိလေသာမှာလွတ်ခဲ့တယ်တပည့်ကြအဲ့ဒီတက္ကရာဆရာကသူတိမှာနိဗ္ဗာန်ကငါတို့မှာဇံမရှိပါဘူးကွာ ဒုက္ခဥပါဒကလည်းဇံဆိုရင်နည်းနည်းမှဝန်းနည်းမှမရှိပါဘူးဇံ၆ပါတယ်။သဘောကျလား။ပညာမတ်တင်နေဝဥမ္မုတ္တာပညာနဲ့ကိလေသာလွတ်လာခဲ့တာပါ။ဇံကမပါခဲ့ပါဘူး။ဒါကိုကိုယ်တော်ရည်ဖြေတယ်။ရင်းကြပါလား။ပညာနဲ့ဥပါဒနာရှုပ်ပြီးဒီကာလငါတို့ရဟန္တာဖြစ်သူရောက်လာခဲ့ပါတယ်ကွာ။ဇံမပါပါဘူး။နိဗ္ဗာန်ကဒုက္ခဥပါဒကလို့ဖွင့်လိုက်တယ်တကယ်တရားကနိဗ္ဗာန်ကဆိုတာဇံမရှိ
ပြင်းညာနဲ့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 ညာနဲ
ရှင်းမလားရှင်းပါဘူးသူကကျေနပ်ကြတာကျေနပ်ပါဘူးဘာကျေနပ်မလဲဥက္ကမဘာမှမပါတဲ့လူကလေအရာမေးတာရှင်ပါဘူးသမထလည်းမလို့ဘူးဗျာဥပဒနာရောမလို့ဘူးပဲနဲ့ဆိုတော့သူသဘောကျနေမှာဘုရားနာလို့ဖြေတာမာဒနာမန္ဒနာပါပါပါရှင်ညာမှုတမယသုတိမှာဟုတ်ခဲ့ရခဲ့ရတယ်သုတိမှာမယနိဒ္ဒာနကနိဒ္ဒာနကဇာမမာဝါဘူးကဒုက္ခဥပဒကဇံကိုချောက်နေပါလေ
ပညာနဲ့သမထနဲ့မသိတဲ့ပုဂ္ဂိုလ်ဥပါဒနာနဲ့မသိတဲ့ပုဂ္ဂိုလ်မှာဥပါဒနာနဲ့လွတ်လာပါတယ်ပြောတော့သူသိပါအောင်လားဥက္ကမောငါကဘာသမထဥပါဒနာမကွဲတဲ့ပုဂ္ဂိုလ်ဟုတ်တရားဓမ္မတို့ဘယ်လိုမှကြမ်းအဲ့တော့တို့ကဥပါဒနာနဲ့ဟုတ်လားဥပါဒနာပညာနဲ့ကိလေသာမှလွတ်ပြီးနိဗ္ဗာန်ရောက်ခဲ့ပါတယ်လို့သေသေးချာချာဖြေတာသူကကျင်းတော့ပါမကျင်းတော့ရှင်းပြရလို့ ရနာကြီးတွေသူကလျှောက်ကြရှင်းမအောင်ဗျာရှင်းမအောင်ဗျာတပည့်တော်တော့ဖြင့်ရှင်များတို့ပြောတဲ့ကံအမှန်တမ်းကျင်းနေတဲ့အတွက်ရှင်းဖို့ရာအကြောင်းရှင်များတို့ကိုသိခံပေးတဲ့ကံဒါတပည့်တော်ရှင်းပါဆိုတော့ရနာတွေရိပ်ဘာမှနားမလည်တယ်ဘာနဲ့ရှင်းရမှမသိဘူးရင်းပြီလားဘာမှနားမလည်တဲ့ပုဂ္ဂိုလ်ကဘာနဲ့ရှင်းရမှမသိဘူးဆိုတော့ဘာမင်းနားလဲကျင်လဲလဲတော့မလဲကျင်လဲနေတော့ဟောက်ဆန်တာပြော ဒီမိဗလာမင်းနားလဲကျင်လဲလဲတော့မလဲကျင်လဲနေတော့တို့တော့ဖြင့်ပညာဆိုတဲ့ဝိပဿနာနဲ့ရဟန်းဖြစ်ခဲ့တယ်။ဒါပဲပြောလိုက်။သူတို့ဖြစ်လာတာမသိကြဘူးလား။အဲ့တော့သူဖျားရှိသွားလိုက်ကုန်မယ်တရားဓမ္မ။ဒီသူဒီမှာမကျေနပ်ဘူး။မကျေနပ်ဘူးနားမလည်ဘူးမကျေနပ်တာ။ဒါပြောတော့သူမကျေနပ်တာသာသာခင်ဗျားတို့ဒီပညာတလုံးထဲနဲ့မဲ့ရတယ်ဆိုတာကိုသိကြဗလား။ဒါဖြင့်ခင်ဗျားတို့ဖျားရှိမှသွ
Ha ha ha!